อ่าตอเลยสุเปียลาลาเมจาเรคอมเมนต์นี่ออกมาสุแล้วอะหมายอีตุยเปียดีก้ามาหมอโหยิงเนี่ยอะหลุมอยู่ลาเปียจาสุแล้วเปียราบ่เนาะดีมัวโหยิงเราเงเงเลยอ่ะยังฉิอ่ะเตียวช่างเตียวตะแคอหวายิตะบายิตะแคอะชั้นตอเรโหนุเปญญาหม่อเปญมาอีสอเลยสอยิมอยังฉิไปเรดีมัวหอคุจินสีก็ไม่เปียวตับบ่มามาก็บ่รู้เมียนๆอยู่ไม่ติดหูหอ ဒီကားထဲမှာအပထမအရင်တွေ့ရမှာတော့ဒီစေးချောင်းသူလေးတယောက်အနေနဲ့ပေါ့နော်အမေကိုကြောက်တယ်နောက်လောကကြီးကြောင့်ဘာမှမသိဘူးလို့တော့အာကောင်မလေးတယောက်အနေနဲ့တွေ့ရမယ်နောက်ပိုင်းမှကျတော့ဒီအထက်မြက်ပြီးရောဆရာတော်ရဲဆရာဝန်မတယောက်အနေနဲ့တဲတုခမောင်အနေနဲ့တွေ့ရမှာဖြစ်ပါတယ်ရှင်ကျွန်တော်ကတော့ဇလန်းဆောက်မှာတကောင်ကျွတ်ပြီးရောဘွားတွေကိုသမီးလေးတယောက်ရောက်လာတယ် ဒီသားသူတစ်ခုဖြစ်လာတယ်ပေါ့နော်ပြီးတော့သမီးလေးကမွေးရမှာနှလုံးရောကဖြစ်နေတဲ့အတွက်ကြောင့်မို့လို့သမီးလေးကိုကုသဖို့အတွက်ပတ်စံကိုကြိုးစားပြီးရောရှာဖွေတယ်ပြီးတော့တာယာနဲ့မိသားစုဘွားလေးရဖို့အတွက်ကြိုးစားနေတဲ့သူတယောက်ဇေယျမောင်ဖြစ်တုံးဆောင်လာပါတယ်ခင်ဗျာဟုတ်တချို့တပိုင်းတလေတော့ကြီးဖြစ်ပါတယ်ဟုတ်ဆိုတော့ပထမဆုံးဒီကားကိုစားရိုက်မယ်လို့သိတဲ့အချိန်မှာဒါဖိလစ်ပင်းကနေပြီ
ตอนนี้เราเป็นแม่นายอยู่ว่าเวลาเราที่การจะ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 เราเป็นแม่นายอ
ကျွန်တော်တို့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးရိုက်ကူးထားပါတယ်အဲဒီခါကျတော့အရှိမဟေဗီဇင်းတို့ဒီစစ်ဇလန်စစအဟိုစရိုက်တဲ့အချိန်မှာတဲလိုက်တယ်အဲ့ဒီဇလန်မှာဟေဗီတွေပြီးတော့နောက်မှစားဆင်းလေးတွေပြန်ရအဲ့လိုမျိုးအများကြီးရှိပါတယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့တက်နိုင်ဆုံးတော့ခက်ခဲတဲ့အများကြီးကြားရတဲ့နေပြီးတော့ကျွန်တော်တို့အကောင်းဆုံးတစ်ခွက်သာလောက်တူတူအကောင်းဆုံးကြိုးစားထား
ပရိသတ်တွေရဲ့ဘယ်လိုပြောမလဲအရင်သိချင်တဲ့စိတ်ကိုအများကြီးဖြစ်ပေါ်မဲ့ကားကားလေးပါခင်ဗျာဟုတ်ကဲ့ပိုင်းအနေနဲ့ကတော့88ပိုင်းပါနော်ရိုက်ကူးတဲ့ကြာချိန်ကအားလုံးစရိုက်တဲ့အချိန်နဲ့ကျွန်တော်ပြီးတဲ့အချိန်ကိုတွက်လိုက်လို့ရှိရင်တော့3နှစ်နီးပါးလောက်ရိုက်ခဲ့ရပါတယ်ခင်ဗျာ3နှစ်ကျော်လောက်ရိုက်ခဲ့ရတယ်အဲ့တော့လည်းကြောက်ရရမဟုတ်ဘူးပေါ့နော်လိုက်ရိုက်လိုက်အဲ့လိုကျွန်တော်ဈာမဖြစ်သွားတဲ့ကိုဗစ်ကောတခြားကိစ္စတွေရောနေဆိုတော့နားလိုက်ရိုက်လိုက်နားလိုက်ရိုက်လိုက်ဆိုတော့အချိန်အားဖြင့်တော့ကျွန်တော်3နှစ်ကျော်တော့ပြေးလိုက်ရပါတယ်ဆိုအားလုံးပြန်တွေ့လို့ကျွန်တော်တို့ on air တက်တယ်ဆိုလို့ကျွန်တော်4နှစ်ပေါ့ခင်ဗျာဟုတ်ကဲ့အဲ့ဒီနေ့ကိုအားလုံးရှိစေချင်တာပေါ့နော် Mandor ဒီတရုတ်ဆောင်ထားတဲ့ဒီတရုတ်ဆောင်မောင်နှမတွေအကောင်းဆုံးမီဆူပါဟုကကြာတော့ဝင်ကပါလေရင့်နေပြီရှော့ပေါ့เนาะဒါကြောင့်မလာနိုင်ဘူးအဲဒါပေမဲ့ဟိုမျောမျောနေတည်းရလာမယ်လို့ထင်တာပေါ့เนาะပြီးတော့တခြားတယောက်ဆောင်လင်းမြတ်နောက်စူးစူးဆန်သူတို့ကြောက်လဲရင်ကြားရောက်နေကြပြီဆိုတော့မလာဖြစ်ဘူးပေါ့เนาะဆိုတော့သူတို့လည်းအားလုံးတည်ရရတယ်ပြစ်နိုင်တော့အားလုံးပျော်ပျော်ပွားရှိစေချင်တာပေါ့เนาะဆိုတော့အားလုံးအရင်တည်ရပါတယ်ဟုတ်အရင်ကုန်ယူပါတယ်ခင်ဗျာသူတို့ပြီးတော့အမွားဘူးလေးဆိုတော့ပို့ပြီးတော့ပြောဖို့ကောင်းတာပေါ့လေเนาะဆိုတော့အတူတူအရင်ပျော်ရွှင်ပါလေခင်ဗျာတီမိုနဲ့ကကြတော့ရေမုံကအာဒီကားပထမဆုံးစုံတာမဟုတ်အရှိမပွဲတွေစုံဖြစ်တယ်နောက်ရုပ်ရှင်ကဒီတစ်ခါရှိမှရိုက်ထားသေးတယ်ဒါပေမဲ့အဲ့ရုပ်ရှင်ကတော့မပြသေးဘူးပေါ့ဆိုတော့အဲ့ဒီရုပ်ရှင်ကမှကြာကျွန်မတီမိုရဲ့ငယ်ဘဝနေရာနေတယောက်ဆောင်ထားပေါ့နော်ဒါဒီကားမှကြတော့ရေမုံနဲ့တီမိုကဒီအာရေမုံကဒီရုံးမှကြတော့လေဟိုတင်နန်းနေတိုးလေးဒီ event ဆိုပြီးတော့ training နေပေးတာရှယ်တီမိုကလည်းတင်ပေးဒါပေမဲ့အဲ့တင်နန်းလိုက်ရေမုံအလုံးနဲ့ဆိုတော့မအားတော့အမြန်လွတ်လွတ်သွားတယ်တီမိုနဲ့ရေမုံအလုံးเสียอะไรไปนี่แล้วไม่ตื่นหรอกบ่ถ้าแม้โหบ่รู้เป็นไงมีเสียจ้าเสียอันนี้แล้วโหอีหยังดีเลิกซะเลิกกระเดะก็တော့โหผิดเนี่ยบ่เนาะสรุปอะคู่เฉยมาจ้ะรถที่ก้ามายีนี้ตุ้ยอ่ะเออเฉยเนี่ยอาจารย์อีเอาดุๆเลิกยาได้โหตะแกต้ามิโหลเว้ยติโมอ่ะปิ่นนี่แหละจ้ะชุดทะเมนซะไปဆိုလို့ရှင်ติโมอ่ะทะเมนใจไปซะอ่ะว่าสรุปติโมทะเมนใจอส่งไปเลยอตางาอส่งไอ้หล่มนี่บาลีฉะท้ายตะมี้ดีนี่บาลีตุ้ยเสียสรุปရှင်เลยช่อยั่วเลยอ่ะตะมี้ใจจะช่อยั่วเลยไปสรุปติโมอ่ะยังน้วยถุยยังแลไอ้หล่ม
ตัวชิปเบียบ่เนาะสรเอาโหลติโมเนี่ยอะยังจะตัวเอาบลูคอมเมนต์แคมเมสทรีมีอ่ะขาจ๋าเตียวส่งยาไอ้เฉิงมาเลยติโมอ่ะลูราเลดิอ่ะตันนี่ทาลีฟลูลีเทมโหอะหลุมอยู่อะเนี่ยจ้อเลดิชอบผู้อะเนี่ยตื่นไปเลยสรปัญญาอะหมายยาไว้ติโมเนี่ยเดี๋ยวหลุมอยู่ติโมเนี่ยอยู่ในตัวผู้เดี๋ยวหลุมอยู่จี้ยาบ่เนาะยังไม่ได้ชินคงเลยอ่ะปริตัดดิเลยเอายงลีเลสเซนน่ะแล้วสุบย่อจ๋าบ่เนาะสรเอาหลุมอยู่สรอะหมายวันต
ตะเคียวที่โหเต๊ะตรงนี้เนี่ยเดียวส่งเลยเมมูรี่จอโซลูชั่นดูชั้นต่อเลยเนาะโหเอ่อลูกกูเลยตัวลูกจีเล่เดียวหลูลิลิซาซาลิหลุดเดียวเปียวสกาลิเลยหน้าถองเลยสรแล้วเย็นชิบูกาวมาเนาะโหพุดิลิออกเว้ยลิอ่ะเย็นชิบูกาวเนี่ยจุเล่จุซาจังมาเลยครับอ๋อดีก็รอตะมีลิอ่ะจนเราเนี่ยกูปูพี่รอทีๆด้วยอ่ะสรเลย เคลียร์โอ้ดิซาโนเตเดลี่ซาเอโดอ่ะเปียตรงตรงจ้ายเนี่ยตรงนี้เราจ๋าว่ะสอเคลียร์เคลียร์เสร็จแล้วยัดดิว่าจีจีได้อ๋อตะคายเนี่ยอ๋องาตะมีเราจีได้เว้ยสรแล้วมีผิดเลยวะเนาะสรตวยพี่เตียวส่งล่ะอเส้นพี่บาเลยตะมีเลียอ่ะตะอาเล่ต่อเลยเอ่อสลั้นเนี่ยมาเต้ตรงลงขอล่ะวะเนาะเต้ตรงนี้อ่ะอะคู่งูส่วนเองปะปะส่วนยังงูนายเนี่ยตู้จอกอะโหเส้นจ๋าว่ะล่ะမျိုးน้อเช็ดไปล่ะမျိုး ရှိပါဦးခင်ဗျာကျွန်တော်လည်းတော်တော်ကံဆွေမိပါတယ်ခင်ဗျာကျွန်တော်အများကြီးစူးစားပါတယ်ကျွန်တော်လည်းလိုအပ်ချက်တွေဒီကအတင်ပေးနေတာကတော့ဒီစကားကိုရိုက်ပြီးတော့ဒရိုက်တာကြီးခိုင်ပါတော့အာဒီကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဒီချေမအဲ့လိုမျိုးမသွန်သင်ပေးလို့ရှိရင်ကျွန်တော်ဒီလောက်ထိလုံနိုင်ခဲ့မှာမထင်ပါဘူးဆိုတော့အများကြီးဒီချေဒီတင်ပေးပြီးတော့ဟိုဒီချေပြောတဲ့လမ်းစဉ်တိုင်းက
ပြန်ကြည့်ဒီလိုပွဲတွေဒီလိုပြန်ကြည့်ရမယ်အချိန်တွေမှာလဲကျွန်တော်ညီကိုမောင်တော့တွေကိုရှိသေးချင်ပါတယ်ဒါလည်းဟုတ်ကဲ့ပါခင်ဗျာဟုတ်ဒီ interview တို့ကြည့်နေမယ်ဆိုလို့ရှိရင်လည်းအရင်တတိယပါတယ်လို့တကယ်ဒီနေ့တို့အတူတူရှိသေးချင်ပါတယ်လို့အားလုံးတတိယပါတယ်အာရမောကနောက်ထပ်ပြီးတော့ရုပ်ရှင်ကားရိုက်ပွဲရိုက်ရှိပါတယ်ဟုတ်ပြီးတော့တခြားလုပ်တွေကြောင့်ရိုက်ပွဲရိုက်ရှိပါတယ်လောလ